Okay, Adobe Premiere Pro CC 2015ကိုစတင်ပြီးတော့အသုံးပြုပါတော့မယ်။အရင်ကတော့ Adobe Premiere Pro CS နဲ့ပတ်သက်ပြီးတော့သင်ခန်းစာလေးတွေလုပ်ထားတာအများကြီးရှိပါတယ်။အခုကတော့ Adobe Premiere Pro CC 2015နဲ့ပတ်သက်ပြီးတော့ install လုပ်ပါမယ်။ဒီနေရာမှာ project အသစ်တစ်ခုယူပါမယ်။ဒါအရင်ယူထားတဲ့ project တွေကိုလည်းသုံးလို့ရပါတယ် MITDC တို့เนาะဘာညာပေါ့เนาะဒါကြောင့်ဒီမှာ Compa Premier Clip Project Open Project New ထဲကနေ project တစ်ခုယူပါမယ်နာမည်တစ်ခုရေးပါမယ်ကိုကြက်တဲ့နာမည်ပေးလို့ရပါတယ်ကိုကျော်ဝင်းဆိုပြီးတော့နာမည်ပေးလိုက်ပါလိုအပ်တဲ့ capture HTV တို့ဒီကောင်လေးတွေကတော့ကိုကြိုက်သလိုရွေးလို့ရပါတယ်เนาะပြီးရင်တော့ကျွန်တော်တို့ display the project item name level color for all instance okay နှိပ်ပါမယ်ဒါဆိုရင်ကျွန်တော်တို့ဒီ Adobe Premiere မှာ project လေးတစ်ခုရသွားပြီပေါ့နော်ဒါမဲ့ကျွန်တော်တို့ Adobe Premiere မှာ project လေးတစ်ခုရသွားပြီမယ် project လေးကတော့ရသွားပြီကဲဒီထဲမှာကျွန်တော်တို့ sequence လေးတစ်ခုကိုထည့်ပါမယ် right click ထောက်new sequence ကဒီက UN လေးရတယ်ဒီမှာ sequence အဲ့မှာကျွန်တော် new sequence လေးယူမယ်နော် new sequence တကယ်လို့ဒီနေရာမှာ sequence မပါဘူးဆိုရင် new ဒီနေရာမှာ sequence ဆိုတာလေးရှိတယ်နော် control n ဆိုတာရှိတယ်နော် control n ကိုနှိပ်လိုက်လို့ရှိရင် sequence လေးတစ်ခုရလာလိမ့်မယ်ကဲ sequence မှာ setting ရှိတယ် db ntsc ဒီတိုင်းပဲ29.90ခွန်ပြီးရင်တော့ကျွန်တော်တို့ကဒီကောင်ကို custom ကိုရွေးမယ် custom ကိုရွေးမယ်သမောဒီနေရာမှာကိုလိုချင်တဲ့ video format ကိုလည်းအများကြီးရွေးလို့ရတယ်နော်editing mode နောက်ပြီးတော့ဒီနေရာမှာ time code ရယ် frame size တွေကတော့အများကြီးပါတယ်ကိုလိုချင်တဲ့ပုံစံလေးတွေကိုယူလို့ရတယ်ဒီမှာနော်ကျွန်တော်ကတော့ custom ကိုရွေးလိုက်မယ် custom ရွေးပြီးတော့ဒီမှာတစ်ကိုနေတူညာတက်တူညာရှစ်တူညာပေါ့နော် vertical 16အချိုးကိုယူပါမယ် lower pay first no pay progressive scan ရွေးထားကြည့်မယ် audio sample ကတော့4800ပေါ့နော်4800 audio sample ဒါဆိုရင်ကျွန်တော်ဒီကောင်ကို save preset လုပ်ပါမယ် MITDC နော် MITDC နော် MITDC ပြီးရင်တော့ save preset MITDC ရန်ကုန်my preset တေကိုနေတူညာမြောင်တေတူညာရှစ်တူညာနော်ပြီးရင် okay နေပါโอเคဖြည့်ပေးလိုက်ပါကဲဒါဆိုရင်ကျွန်တော်တို့က sequence လေးတစ်ခုယူပြီးသွားပြီ project ယူတာလည်းတက်သွားပြီ sequence ယူတာလည်းတက်သွားပြီနော်ဒါဆိုရင်ကျွန်တော်တို့က video ကလေးလေးတွေကိုထိတဲ့နည်းကိုပြပေးပါမယ် right click ထောက်ပါ import project files videos import folder လိုက်ထည့်ပါမယ် import folder ဗီဒီယိုကလေးလေးတွေကိုထည့်ပါမယ်ဒီဗီဒီယိုကလေးကိုအရင်ထည့်ပါမယ်
video 1ထဲမှာထည့်ပါမယ်ဒါဆိုရင် clip mismatch warning လေ dialog box လေးကြားလာပါတယ်အဲ့ဒီမှာ this clip does not match the sequence setting ကျွန်တော်ယူထားတာ19နဲ့300 1300ပေါ့နော်ဒါဆိုရင် keep existing လုံးမလားရှင်း setting ရှင်း sequence setting လုံးမလား keep existing setting နဲ့နှိပ်ကြည့်ပါမယ် keep existing setting နှိပ်လိုက်လို့ရှိရင်ကျွန်တော်တို့ဒီတိုင်းရပါနော်သူကဒီမှာကျွန်တော်ယူထားတာ19နဲ့300 1300ဒါဆိုရင်ဒီကောင်တွေကရောကဲဒီမှာကျွန်တော်တို့ဒီမှာ video ထည့်တဲ့နည်းလေးကို footage ထည့်တာပေါ့နော်အဲ့နည်းလေးကိုလည်းသိသွားပြီဒါဆိုရင်နောက်သင်ခန်းစာလေးထဲမှာကိုဆက်ပြီးတော့လေ့လာတော့လိုက်ပေါ့နော်ဒီသင်ခန်းစာကတော့ဒီလောက်ပါပဲဒါ Adobe Premiere Pro system မှာ sequence project human project unit ရယ် sequence unit ရယ်နောက်ပြီးတော့ right click ထောက်ပြီးတော့ကျွန်တော်တို့ import နဲ့ video folder ကိုထည့်တဲ့နည်းလမ်းရယ်နော်ဒါဆိုရင်နောက်ထပ် video lesson သင်ခန်းစာလေးတွေကိုလည်းသင်ခန်းစာလေးတွေကိုဆက်ပြီးတော့လေ့လာကြည့်လိုက်ပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ်